สกายไดนดิตาจียังไม่เป็นขยายสเลนิมิโอเนเปียงจายเนปิทุสสันเยอุซีธานาด้วยคนสักคนนี้มีอาวิราสุนิเทมะที่เป็นยาเปโตชูกูยามันนี้มุ่งเล่นนายเชงาจำบาปุลโลกเฮจาวติชิยาวาเนสวาโตชูกูสเลนิมิโอเนเปียงจายเนปิทุสสันเยอุซีธานามาอุซียาชิโตอมานะยังไม่เป็นขยายโยมาอุซียาชิโตอิตะไคโนกะยะคุลูสังยวเคราဖြစ်ပါတယ်ရှင်မင်္ဂလာပါရှင်မြမတိုင်းရင်သားညီကိုမောင်နှမများရဲ့နှလုံးသားထဲမှာအခိုင်အမာဆွဲထင်ထားရှိရမယ်ပြည်အောင်စိတ်ဓာတ်ကိုရှင်းပြပေးပါအောင်ရှင်ဟုတ်ကဲ့ပါရှင်မြမဟိုလူမျိုးလို့ဆိုလိုက်တာနဲ့မြမတိုင်းရင်သားမျိုးနွယ်စုအားလုံးကိုပြင်မြင်ရမှာဖြစ်ပါတယ်ပြည်အောင်စုသမရမြမနိုင်ငံဟုဆိုလိုက်တာနဲ့မြမတိုင်းရင်သားမျိုးနွယ်စုအားလုံးရဲ့ပြည်အောင်စုစိတ်ဓာတ်နဲ့စီလုံးညွတ်တဲ့နိုင်ငံဟုမြင်ကြရမှာဖြစ်ပါတယ်။အတိုင်းအတာညီကိုမောင်နှမများရဲ့ပြည်တော်စုစိတ်ဓာတ်စီလုံးညွတ်မှုအားဖြင့်တည်ဆောက်ထားခြင်းဖြစ်ပါတယ်။ပြည်ရဲနေတရေရဲတောက်ကြတဲ့သွေးချင်းညီကိုများဟုတဲ့စိတ်ဓာတ်တောင်ပေါ်မြေပြတ်မခွဲခြားတဲ့တားချင်းများဟုသည့်စိတ်ဓာတ်မရှိသူရှိသူအေးသူဘူအမြဥပပွဲတိုင်းရပြက်အတူတကွာချစ်ချည်ရင်းနှီးစွာဖြင့်နေထိုင်ကြတဲ့မိသားစုစိတ်ဓာတ်အစသည်ပြည်တော်စုစိတ်ဓာတ်ဟာမြမတိုင်းရင်းသားညီကိုမောင်နှမများအားလုံးရဲ့နှလုံးသားမှာအခိုင်အမာဆွဲတင်ထားရှိပြီးဖြစ်ပါတယ်မြမတိုင်းနာအားလုံးရဲ့နှလုံးသားမှာစိတ်မှန်တဲ့ပြည်တော်စုစိတ်ဓာတ်ထာဝရအိမ်ဝတ်နိုင်ရေးမှာအရေးကြီးတဲ့ကဏ္ဍမှာယက်တည်နေကြောင်းသတိပြုကြရမှာဖြစ်ပါတယ်ပြည်တော်စုကြီးနှစ်ပေါင်းထောင်ကြီးအတွင်ရှည်တည်ရခိုင်မြဲနေခြင်းဟာပြည်တော်စုစိတ်ဓာတ်ရင်းမြန်ခိုင်ကြည်မှုကြောင့်ဖြစ်ကြောင်းသမိုင်းကတည်တည်ပြခဲ့ပြီးဖြစ်ပါတယ်89နှစ်မြောက်ပြည်တော်စုနှင့်အမျိုးသားရေးဥတီချက်များကိုရှင်းပြပေးပါအောင်ရှင်ဟုတ်ကဲ့ပါရှင်89နှစ်မြောက်ပြည်တော်စုနှစ်ရဲ့အမျိုးသားရေးဥတီချက်ပထမတစ်ချက်ကတော့ပြည်တော်စုကြီးထောက်ဝယ်စဉ်တည်တံ့ခိုင်မြဲရေးအတွက်တိုင်းရင်းသားပြည်သူအားလုံးကပြည်တော်စုစိတ်ဓာတ်ဖြင့်ကာဝယ်ဆောင်ရှောက်ရေးအမည်ဒီငယ်အေဂျင်ရေးနှင့်တရားဥပဒေစိမွေးရေးအပြည့်အဝရရှိရန်အတွက်နိုင်ငံတော်အစိုးရတက်မတော်နှင့်ပြည်သူအတူတကွလက်တွဲကြိုးပမ်းဆောင်ရွက်ရေးတိုင်းနာပြည်သူအားလုံးရဲ့လူမှုစည်းဝါးဘဝကိုပြိုတိုးတက်ရေးအတွက်တိုင်းနာပြည်သူလူထုတရက်လုံးအကျုံးဝင်သောစိုက်ပျိုးမွေးမြူရေးကိုအခြေခံတဲ့ကုန်ထုတ်လုပ်ငန်းများနဲ့ MSME အခန်းကဏ္ဍအမြင့်တင်ဆောင်ရွက်ရေးနိုင်ငံတော်ရဲ့အမျိုးသားရေးညီမှန်းချက်ဖြစ်တဲ့တိုင်းပြည်သားဝတရားဝပြောရေးနဲ့စားရည်ရိက္ခာပုလုပ်ရေးအတွက်တိုင်းရင်းသားပြည်သူအားလုံးကဝိုင်းဝန်းကြိုးပမ်းဆောင်ရွက်ရေးခင်မီဖွံ့ဖြိုးတိုးတက်သောနိုင်ငံတော်ဖြစ်ပေါ်လာရေးနဲ့ဒီမိုကရေစီနှင့်ဖယ်ရယ်စနစ်ကိုအခြေခံပြီးပြည်ထောင်စုကြီးပေါ်ထွန်းလာရေးအတွက်တိုင်းရင်းသားအားလုံးဝိုင်းဝန်းကြိုးပမ်းရေးဆိုပြီးတော့မျိုးသားရေးဥတီချက်ကိုချမှတ်ပြီးဆောင်ရွက်နေကြတာဖြစ်ပါတယ်နိုင်ငံတော်ရဲ့ချစ်ခင်စည်းလုံးညီညွတ်ကြောင်းကိုပြသနိုင်ခဲ့တဲ့ပြည်ထောင်စုနေအဖြစ်သတ်မှတ်ခဲ့ပုံကိုရှင်းပြပေးပါအောင်ရှင်ဟုတ်ကဲ့ပါရှင်ကျမတို့မြန်မာနိုင်ငံသူနိုင်ငံသားများအနေနဲ့ပြည်ထောင်စုစိတ်ဓာတ်ကိုအရင်ခံပြီးပြည်ထောင်စုမြန်မာနိုင်ငံတော်အတွင်းမီတင်းနေထိုင်ခဲ့ကြတဲ့နိုင်ငံသားလူမျိုးအချင်းချင်းအပြန်အလှန်ချစ်ခင်မှုနေစားမှုယုံကြည်မှုတို့ဖြင့်စီလုံးညီညွတ်တဲ့ပြည်ထောင်စုကြီးကိုရေရှည်တည်တံ့ခိုင်မြဲရန်တည်ဆောက်သွားကြဖြစ်ပြီးတော့နိုင်ငံသားအားလုံးရဲ့တမိုင်းဝေးတာဝန်တရားလည်းဖြစ်ပါတယ်။ငါမြန်မာနိုင်ငံတော်ဟာလွတ်လပ်ရေးနဲ့အချုပ်အခြာအနာဆုံးရှုံးခဲ့မှုပါတယ်။ကိုလိုနီနယ်ချဲတို့ကမြန်မာနိုင်ငံတော်ကြီးနဲ့မြန်မာလူမျိုးတို့ရဲ့လွတ်လပ်ရေးနဲ့အချုပ်အခြာအနာကိုသိမ်းယူခဲ့ပါတယ်။မြန်မာတိုင်းရင်းသားမျိုးချစ်အာဇာနည်တို့ကလွတ်လပ်ရေးနဲ့အချုပ်အခြာအနာကိုပြန်လည်ရယူနိုင်ရေးနဲ့တွေ့ကြုံဝါမှလွတ်မြောက်ရေးအတွက်လွန်လန်တိုက်ပွဲဝင်ခဲ့ကြပါတယ်။အတက်တွေးချွေးများစွာစတေးခဲ့ကြရပါတယ်။1948ခုနှစ်ဖေဖော်ဝါရီလ12ရက်နေ့မှာကျင်းပခဲ့တဲ့ပင်လုံကြီးလာကမှာတော့မြန်မာတိုင်းရင်းသားတို့ရဲ့ချစ်ခင်စီလုံးညီညွတ်မှုအကြောင်းကိုတည်တည်ပြနိုင်ခဲ့ပါတယ်။အဲ့ဒီနေ့ကတော့မြန်မာတိုင်းရင်းသားတို့ရဲ့စီလုံးညီညွတ်မှုတည်တည်အဖြစ်ပြည်တော်စည်းနေ့ကိုသတ်မှတ်ကယနေ့တဲ့တိုင်းဂုဏ်ယူဝင်ကြွားစွာကျင်းပလျက်ရှိပါတယ်။မျိုးဆက်တဲ့လူငယ်လူငယ်များအားလုံးရဲ့နှလုံးသားထဲမှာမျိုးချစ်စိတ်တဲ့ကိန်းအောင်မှုရာဆောင်ရွက်ရမယ်ထိတ်ထိတ်ဆောက်ရှောက်ရမယ်အခြေအနေကိုလည်းရှင်းပြပေးပါအောင်ရှင်ဟုတ်ကဲ့ပါရှင်ကျမတို့မြမသမိုင်းကိုပြန်လည်ဆန်းစစ်ကြည့်မယ်ဆိုရင်လွတ်လပ်တဲ့အချုပ်အခြာအနာပိုင်းပြည်တော်စုသမရမြမနိုင်ငံတော်ကြီးအဖြစ်ကမ္ဘာအလယ်မှာရဲရဲဝံ့ဝံ့ကြေကျော်နိုင်ခဲ့ခြင်းဟာမြမတိုင်းရင်းသားအားလုံးရဲ့ရင်သွင်းမှာပြည်တော်စုစိတ်ဓာတ်နဲ့စီလုံးညီညွတ်မှုအားကြောင့်ဖြစ်ပါတယ်ဆက်ဆက်တိုင်အောင်ပြည်တော်စုစိတ်ဓာတ်နဲ့စီလုံးညီညွတ်မှုအားရဟာနိုင်ငံအတွက်အသက်တမျှအရေးကြီးလာပါတယ်။ထားဝယ်စဉ်လက်စင်ကန်ထိမ့်သိမ်းဆောင်ရှောက်ရမယ်။ပါဝင်လည်းဖြစ်ပါတယ်။စီလုံးညီညွတ်တဲ့ပြည်အောင်စုကြီးအဖြစ်ရည်တည်နိုင်ရေးအတွက်ပြည်အောင်စုမပြိုခွဲရေး၊နိုင်ငံသားစီလုံးညီညွတ်မှုပြိုခွဲရေး၊အချုပ်အခြာအနာမြန်မာခိုင်မြဲရေးဆိုတဲ့တို့တော်ညီတုံးမဟာအရေးပါတဲ့ကဏ္ဍမှာရည်တည်ရရှိပါတယ်။ပြည်အောင်စုစိတ်ဓာတ်နဲ့မျိုးချစ်စိတ်ဓာတ်ဟာမျိုးဆက်တဲ့လူငယ်လူငယ်များအားလုံးရဲ့နှလုံးသားမှာကဲအောင်နေရန်လိုအပ်ပါတယ်။
นักงานเราเนี่ยก้าวไปเนี่ยนาก้าวดีสักหน่อยหมดด้วยลุงเงี้ยเนี่ยเยอะชิดเซนเนี่ยที่เราดูเซนเนี่ยพิสูจน์พิสังเบมาละไม่มีนักงานไม่มีลุงโยไม่มีโยเยสซาเบไม่มีเยนเจมูโยกงซาดิกงเนี่ยอยู่ได้ยังไงเล็กขนาดนี้กูเส้นจะใส่ก้าวไปทิ้งทิ้งสักเช้าจะยามาที่บาร์เลยเช่นยามาในนั้นยี่กูมามาเนี่ยอันนี้เนี่ยเลี้ยงเช่นแล้วกูยูไปเซียยาตุจงบอกว่าอยากสิเกจายาบีเม่สิไปเซียยาดิแต่คิมยูเห็นว่ามาหูเนี่ยแต่คิมซีจ้ากูไม่มีไหนเงี้ยจ้าบาร์เลยจงเอพี่หนุ่มนี่มาทำรู้เลยแต่คิมซีจ้าเนี่ยมาในนั้นรู้เนี่ยนั่งน้ำมานั่งน้ำมาชินเลยพี่ดาวซูซีจ้าเนี่ยมีชีซีจ้าเช็คกสิลูกยิ่งยมุยอารัวเลี้ยงเช่นแล้วมาลุงยาวเสียงต้องรันต้นละยงทวนนายเงี้ยเลยด้วยล้นละยี่ล้นละดอนลุงโยชาวชาอาณาบันโซดีนายเงี้ยพี่ก็ว่าอะไรมาวันเทศายดีนายเงี้ยเจมส์จะบาร์เลยแต่คุกคามาสุดเลยเนาะแต่คุกคามเส้นมาดีสิ่งการเปลี่ยนว่าเลยดิโมกราซีนายเงี้ยโนจีจีบุสิ่งเหล่านี้เนี่ยสาเพชาวนาเนี่ยเชิงการละเลยจะบาร์เลยพี่ทางสุสัยด้านเนี่ยโยชิสัยด้านกูยังขันพี่เลี้ยงดีตรงเด็กโจโลกาวันเดนงานเลี้ยงงานทุบกูยาวๆเลี้ยงนั่นด่าเธอหูเลยยาสีสีนายเนี่ยพี่สีแดงยาวพี่บีร์อ๋อแต่เลี้ยงสีแต่คือเลี้ยงด้วยหูเลยสิชิคกี้ยินยูยังไม่กูยินได้เด็กสีแดงกูไม่มีว่าใครมาเลี้ยงสีแดงสีเหลืองยินยูสามเป็นยาวสุดเลยจีอาแต่ยินเลี้ยงยินเราขัดใจก้าวเหมือนเด็กนั่งกันสีดูสั่งเลยชิดเดียวว่าโซโล่ได้ดูแลยาวเลยเช่นดีเทรนก็รู้สิ่งนี้มีอยู่ในปัจจัยนี้พิจารณาเองว่าจะทำอะไรไปปูทาราไปปาร์เลเช่